မင်္ဂလာပါရှင်မင်္ဂလာပါတာမကြီးနေနဲ့မအားလက်တဲ့ကြားကကျမတို့အခုလိုတွေ့ဆုံမင်းကြီးငွေပြည့်တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်အခုလိုလာရောက်တဲ့အတွက်ကျေးဇူးတင်ပါတယ်မြန်မာနိုင်ငံရဲ့ရွေးကောက်ပွဲလွန်ကာလအပေါ်မှာဂျာမနီနိုင်ငံရဲ့အမြင်ပေါ့နော်တုံ့တက်ချက်နဲ့ညွှန်ပန်းချက်တွေကိုသိပါစီရှင် Well we have a bit of experience ourselves we had a German unification 25 years ago so we know that transition periods are usually longer than expected လုံခဲ့တဲ့25နှစ်လောက်ကကျွန်တော်တို့ဂျာမနီနိုင်ငံမှာပြန်လည်ပေါင်းစည်းရေးတွေလုပ်ခဲ့ကြတာကြောင့်ပြည်ပြင်ပြောင်းလဲရေးနဲ့ပတ်သက်လို့အတွေ့အကြုံတွေရှိပါတယ်ပြည်ပြင်ပြောင်းလဲရေးဟာထင်ရတာထက်ပိုပြီးတော့ကြာတတ်ပေမဲ့လည်းဖြစ်မြောက်အောင်တော့လုပ်ကြရမှာပါကျွန်တော်တို့ကအပြုသဘောရှုမြင်ပါတယ်ရွေးကောက်ပွဲဖြစ်မြောက်အောင်ကျင်းပခဲ့တဲ့သမ္မတအပါအဝင်အစိုးရအဖွဲ့ကိုလည်းချီးကျူးရမှာပါဒေသတွင်းမှာရောနိုင်ငံတကာမှာပါပြဿနာတွေနဲ့ရင်ဆိုင်နေရတာကြောင့်ဒီလိုပြည်ပြင်ပြောင်းလဲရေးကာလမှာငြင်းငြင်းချမ်းချမ်းနဲ့ရွေးကောက်ပွဲကျင်းပနိုင်တာဟာအောင်မြင်မှုတစ်ခုလို့ပြောရမှာပါကမ္ဘာ့နောက်မှာဖြစ်ပွားနေတဲ့စစ်ပွဲတွေကြံဖတ်မှုတွေကြောင့်ဒီအောင်မြင်မှုဟာတိတ်ပြီးတော့အတိမတ်ပြုမခံရတယ်လို့ဖြစ်နေတာပါကျွန်တော်တို့အနေနဲ့တော့ရွေးကောက်ပွဲဖြစ်မြောက်အောင်ကျင်းပပေးတဲ့အတွက်မြန်မာအစိုးရကိုဆက်လက်ပြီးတော့ကူညီထောက်ပံ့ပေးသွားမှာ Commend this government but we try to be active in supporting it to make it possible ဂျာမနီနိုင်ငံအပါအဝင် EU ဥရောပသမဂ္ဂအနေနဲ့မြန်မာနိုင်ငံရဲ့ပြည်ပြင်ပြောင်းလဲရေးကာလမှာအဆင်ပြေချုံးမွေအောင်အားပေးထောက်ခံတာတွေရှိပါတယ်အဲ့ဒီအကြောင်းတွေနဲ့ပတ်သက်ပြီးတော့ဒီအထူးသဖြင့်ပေါ့လေရွေးကောက်ပွဲကာလမှာရောဘယ်လိုအထောက်အကူတွေပေးခဲ့ပါလဲရှင် Well let's say go back a little bit I'm here 4.5 years meaning I arrived in September 2011 and I arrived so to say in the right timetimeSo this was when we ပြန်ပြောရရင်တော့ကျွန်တော်မြန်မာနိုင်ငံမှာတာဝန်ထမ်းဆောင်လာလွန်ခဲ့တဲ့4နှစ် 2017 ခုနှစ် September လမှာပေါ့အချိန်ကောင်းမှရောက်ခဲ့တယ်လို့ပြောရမှာပါအားလုံးအဲ့ဒီအချိန်တုန်းကပဲစခဲ့ကြတာပေါ့ကျွန်တော်တို့စရောက်ခရေကမြန်မာအစိုးရနဲ့ပူးပေါင်းညှိနှိုင်းပြီးတော့လိုအပ်တာတွေကူညီဖို့ဆုံးဖြတ်ခဲ့ကြပါတယ်ကိုယ်တိုင်လည်းအစိုးရကိုဖြစ်နိုင်မယ်ဆိုရင်ဥရောပသမဂ္ဂအနေနဲ့ရောဂျာမနီနိုင်ငံအနေနဲ့ပါနိုင်ငံရေးအရာရောဒီပညာပိုင်းအရာတွေပါကူညီခွင့်ရရင်ကူညီပေးလို့တယ်လို့လည်းပြောခဲ့ပါတယ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့နိုင်ငံမှာဒီမိုကရက်တစ်ရွေးကောက်ပွဲနဲ့ပတ်သက်လို့အတွေ့အကြုံတွေရှိခဲ့ပါတယ်ဒါကြောင့်ကြွကျင်သူတွေကိုဆစ်လွတ်ခဲ့တယ်လို့ဥရောပသမဂ္ဂရဲ့ရွေးကောက်ပွဲစောင့်ကြည့်လေ့လာရေးအဖွဲ့ကလည်းလာရောက်ပြီးတော့စောင့်ကြည့်ဈေးခဲ့ပါတယ်ဖြစ်ချင်တော့ဥရောပသမဂ္ဂရွေးကောက်ပွဲစောင့်ကြည့်ရေးအဖွဲ့ခေါင်းဆောင်ကကျွန်တော်ရဲ့တပည့်လည်းဖြစ်ခဲ့ပြီးတော့သူကဒီရွေးကောက်ပွဲမှာဒီပညာပိုင်းဆိုင်ရာရောနိုင်ငံအနှံ့ပြားမှာပါချောချောမွေ့မွေ့နဲ့စောင့်ကြည့်မှုတွေဥဆောင်ခဲ့ပါတယ်နောက်ပြီးတော့အမေရိကန်ပြည်ထောင်စုကစောင့်ကြည့်လေ့လာရေးအဖွဲ့တွေနဲ့လည်းပူးပေါင်းဆောင်ရွက်ခဲ့ကြပါတယ်all over the country ရွေးကောက်ပွဲကြီးကတော့အောင်အောင်မြင်မြင်နဲ့ပြီးဆုံးသွားခဲ့ပါတယ်ကျွန်တော်တို့ဘောလုံးကစားသလိုပါပဲရလက်ကူလည်းလက်ခံကြပါမယ်အခုဆိုရင်ရွေးကောက်ပွဲရလက်ကူအခြေခံပြီးတော့အုပ်ချုပ်ရေးအဖွဲ့အသစ်ဖွဲ့စည်းရပါတော့မယ်အရင်အစိုးရအဖွဲ့ကတာဝန်ရှိသူတွေနဲ့ NLD ပါတီနဲ့အာဏာလွှဲပြောင်းရေးချောချောမွေ့မွေ့ဖြစ်သွားဖို့အတွက်ပူးပေါင်းဆောင်ရွက်ဖို့စီစဉ်ရှိတယ်ဆိုတာသိရတော့လည်းအားတက်မိပါတယ်ဒါဟာအမျိုးသားပြန်လည်တည်မြဲရေးအတွက်လည်းအရေးကြီးပါတယ်။ဒါဟာလူသားတို့အတွက်နိုင်ငံရေးသမားတစ်ယောက်အတွက်လွယ်ကူတာတော့မဟုတ်ပါဘူး။ဒါပေမဲ့အားလုံးပြန်လည်တည်မြဲဖို့အတွက်တော့လုပ်ကိုလုပ်ရမှာပါ။နိုင်ငံရေးသမားတွေအတွက်ဆိုရင်ရွေးကောက်ပွဲမှာအရှုံးနဲ့ရင်ဆိုင်ရတာဟာခက်ခဲလာပါတယ်။ဒါပေမဲ့လည်းဒီမိုကရေစီစနစ်အရအရှုံးကိုလည်းလက်ခံနိုင်ရပါမယ်။အများကတော့ကိုယ့်ရဲ့နိုင်ငံရေးလောကတွေကအနာဂတ်ကိုဝေဖန်သုံးသပ်ကြပါလိမ့်မယ်။မြန်မာနိုင်ငံမှာတော့အားလုံးကရင့်ကျက်စွာနဲ့အနိုင်ရှုံးကိုလက်ခံကြတာကိုလည်းတွေ့ရပါတယ်။ကျွန်တော်တို့ရောဥရောပသမဂ္ဂအနေနဲ့ပါအစိုးရတင်တဲ့အစိုးရဟောင်းအားလုံးကိုကူညီနိုင်တဲ့ခဏကနေကူညီသွားမှာပါ။ Try to bridge wherever we can help between the old and the new government.ဒီလိုမျိုးနိုင်ငံရေးမှာပါဝင်ကူညီတာတွေအပြင်ဒီလူလူချင်းစာနာမှုဆိုင်ရာအထောက်အပံ့တွေပေးနေတာလည်းသိရပါတယ်။ရေးပေးတင်ခဲ့တဲ့ဒေသတွေမှာဂျာမနီနိုင်ငံကနေပြီးတော့ယူရိုငွေတန်း30ထောက်ပံ့ခဲ့တယ်လို့လည်းသိရပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးနည်းနည်းပြောပြပေးပါလားရှင်။ Well, first of all, humanitarian aid by its nature is for the people and it has အရင်ဆုံးလူသားချင်းစာနာမှုဆိုင်ရာအထောက်ပံ့တွေဆိုတာကပြည်သူလူထုတွေအတွက်ဖြစ်ပြီးတော့အ мян ထောက်ပံ့ကူညီဖို့လိုအပ်ပါတယ်ရှုပ်ထွေးတဲ့နည်းစနစ်တွေမရှိရပါဘူးပြီးခဲ့တဲ့နှစ်ကမြန်မာနိုင်ငံအနှံ့အပြားမှာရည်ကြီးရှံမှုတွေဖြစ်ပွားခဲ့တဲ့အားလုံးကိုကျွန်တော်တို့လိုက်ပြီးတော့မကူညီနိုင်ပါဘူးပုံမှန်ဆိုရင်ကူညီထောက်ပံ့မှုတွေအတွက်အချိန်ယူပြီးတော့ညှိနှိုင်းရတာတွေရှိပါတယ်ဒါပေမဲ့ရေဘေးသင့်တဲ့ပြည်သူတွေအတွက်တော့ကျွန်တော်တို့အချိန်နဲ့တပြေးညီအထောက်ပံ့တွေပေးပို့နိုင်အောင်ကြိုးစားခဲ့ပါတယ်ပေးလဲပေးပို့နိုင်ခဲ့ပါတယ်ဒီကြီးရှံမှုတွေမတိုင်ခင်ကတည်းကစစ်ပေးရှောင်ပြည်သူတွေအတွက်အပါအဝင်အခြားအကူအညီတွေလည်းပေးခဲ့ပါတယ်။တခါတလေအစိုးရကနေဓာတ်ရိုက်ထောက်ပံ့တာတွေရှိတယ်လို့တခါတလေမှာတော့ကုလသမဂ္ဂအဖွဲ့တွေနဲ့အရက်ဖတ်လူဖွဲ့စည်းတွေနဲ့ချိတ်ဆက်ပြီးတော့ထောက်ပံ့ရတာတွေရှိပါတယ်။ကျွန်တော်တို့အတက်နိုင်ဆုံးတော့အများဆုံးကူညီထောက်ပံ့နိုင်အောင်ကြိုးစားပါတယ်။အခြားလူရှင်တွေနဲ့လည်းညှိနှိုင်းပြီးတော့မတူတဲ့ဒေသတွေမှာသွားပြီးတော့ထောက်ပံ့နိုင်အောင်ကြိုးစားပါတယ်။ဒီနေရာမှာအသိပေးလိုတာကကျွန်တော်တို့တက်နိုင်သမျှလက်တွေ့အကူအညီတွေပေးတယ်လို့ကျွန်တော်တို့ပြောစကားအတိုင်းလည်းဖြစ်အောင်ကူညီပေးဖို့ကြိုးစားနေပါတယ်။ We walk the talk. We implement what we promise.
That's important for us. အခုနောက်တက်လာမယ့် NLD အစိုးရအသစ်အတွက်ပေါ့နော်အမျိုးသားပြန်လည်သိမြင်ရေးအမတန်းမှကိုအရေးကြီးပါတယ် EU ဥရောပသမဂ္ဂအနေနဲ့ပဲဖြစ်ဖြစ်ဂျာမနီနိုင်ငံအနေနဲ့တည်ထောင်ပဲဖြစ်ဖြစ်ပေါ့လေဒီမြန်မာငြိမ်းချမ်းရေးလုပ်ငန်းစဉ်မှာပါဝင်ကူညီခဲ့တာရှိမှာပေါ့နော် Yeah we are mainly supporting the peace process within the EU the EU is a very active member ဥရောပသမဂ္ဂအနေနဲ့တော့ငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုအဓိကထားကူညီနေပါတယ်ဥရောပသမဂ္ဂကငြိမ်းချမ်းရေးကောင်စီမှတက်ကြွစွာလဲပါဝင်နေပါတယ်ဒါ့အပြင်တနင်္ဂနွေလုံးပြစ်ခတ်တိုက်ခတ်မှုရစေးစာချုပ်ချုပ်ဆိုတော့အင်ဒီဂျင်းနိုင်ငံတွေနဲ့အတူတကွာတက်တည်အဖြစ်ပါဝင်ခွင့်ရခဲ့တာကိုလည်းဂုဏ်ယူပါတယ်ဒါဟာကျွန်တော်တို့လှုပ်တင်လှုပ်ထိုက်တာလို့လည်းယူဆပါတယ်မင်္ဂလာဆောင်တွေကလူပြူရန်တွေလို့ပေါ့ဗျာတေချာတာကတော့ဒီလိုစာချုပ်ချုပ်ဆိုနိုင်မှုကကျွန်တော်တို့ရဲ့တာဝန်မဟုတ်ပါဘူးဆိုရရဲ့လက်နက်ကန်တပ်ဖွဲ့တွေရဲ့အခြားပြည်တွင်းဖွဲ့စည်းတွေရဲ့ပူးပေါင်းဆောင်ရွက်ရတဲ့ရလဒ်ဖြစ်ပါတယ်ကျွန်တော်တို့ကတော့ဘေးကနေကူညီထောက်ပံ့ပေးနေဖို့ပဲရှိတာ We can support but we are not in the driver seat we cannot be အခုအစ်စ်တက်လာတော့မယ် NLD မြို့သားဒီမိုကရေစီအဖွဲ့ချုပ်အစိုးရအနေနဲ့စိန်ခေါ်မှုတွေအများကြီးနဲ့ရင်ဆိုင်ရမယ်ဆိုတာအများသိပြီးသားဖြစ်ပါတယ်ဒီလိုစိန်ခေါ်မှုတွေကိုဂျာမနီနိုင်ငံပြန်လည်ပေါင်းစည်းရေးတုန်းကလည်းအများကြီးရင်ဆိုင်ခဲ့ရမှာပါဒီဂျာမနီနိုင်ငံရဲ့အတွေ့အကြုံနဲ့ဆက်ဆက်ပြီးတော့အခုအစ်စ်တက်လာမယ် NLD အစိုးရတဲ့အနေနဲ့မြမငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုဘယ်လိုဆက်ပြီးတော့လှုပ်သွမ်းရင်ကောင်းမလဲလို့အကြံပြုလိုပါလဲရှင် I think it will go gradually but you have to use lots of capacities who are there မြန်မာနိုင်ငံရဲ့အခြေအနေကတဖြည်းဖြည်းနဲ့တိုးတက်လာမှာပါဒါပေမဲ့အုပ်ချုပ်ရေးပိုင်းနဲ့အစိုးရဝန်ထမ်းတွေပါဝင်ပညာရှင်အစ်စ်မှာပါရေးချင်းပြည့်မီတဲ့သူတွေလိုအပ်ပါလိမ့်မယ်ကျွန်တော်တို့ဂျာမနီနိုင်ငံအနေနဲ့ကုညီနန္ဒမြောက်ကိုလည်းကုညီသွားမှာပါဥပမာပြောရရင်တော်တော်နှစ်ရက်လုံးမှအစ်စ်ဝင်ရောက်လာမယ်ကိုယ်စားလှယ်တော်တော်များများဟာပထမဦးဆုံးအချိန်တော်တော်မှတာဝန်ထမ်းဆောင်ကြရမှာပါနိုင်ငံရေးအတွက်ကြောင့်လည်းနည်းကြပါလိမ့်ဒါကြောင့်အမတ်တွေပါဝင်အုပ်ချုပ်ရေးပိုင်းမှာတာဝန်ထမ်းဆောင်ကြမဲ့လူတွေအတွက်ရည်ချင်းမြင့်တင်တဲ့သင်တန်းတွေပို့ချပေးဖို့ကျွန်တော်တို့ကန့်လန့်ထားပါတယ်။သူတေသနာပြုလုပ်တာတွေအုပ်ချုပ်ရေးနဲ့နှီးပညာပိုင်းဆိုင်ရာတွေမှာကူညီတွေပေးလိုပါတယ်။နောက်ပြီးတော့ဖက်ဒရယ်စနစ်နဲ့ပတ်သက်ပြီးတော့လည်းဆွေးနွေးမှုတွေရှိနေပါတယ်။နမူနာအနေနဲ့အမေရိကန်ပြည်ထောင်စုဂျာမနီနဲ့မလေးရှားနိုင်ငံတို့ရဲ့ဖက်ဒရယ်စနစ်တွေဖြစ်ပါတယ်။မြန်မာနိုင်ငံအနေနဲ့ဒါတွေကိုကူးယူပြီးတော့ကျင့်သုံးလို့တော့မရပါဘူး။ကိုယ်နိုင်ငံနဲ့တင်တော်မဲ့အပိုင်းတွေကိုရွေးချယ်ပြီးတော့ကျင့်သုံးရမှာပါ။ဂျာမနီနိုင်ငံအနေနဲ့အတက်နိုင်ဆုံးကူညီသွားမှာပါ။မြန်မာနိုင်ငံတို့အသင့်တော်ဆုံးဖြစ်မဲ့ Federal Senate ကိုကိုယ်တိုင်ရွေးချယ်သွားရပါလိမ့်မယ်. This world where you can also learn from you have to find your way. And we do what we can. ဒီမြန်မာတက်မတော်နဲ့ပတ်သက်ပြီးတော့ဗြိတိန်နိုင်ငံကနေတက်မတော်သားတွေကိုသင်တန်းပေးနေတာတွေတွေ့ရပါတယ်. American ပြည်ထောင်စုနေကတော့တက်မတော်နဲ့ဆက်ဆံရေးမှာအတော်လေးကိုဂရုစိုက်နေတာတွေ့ရပါတယ်။တဘာဝဘေးအန္တရာယ်ကြိုတင်ကာကွယ်ရေးနောက်ပြန်လည်ထူထောင်ရေးနဲ့ပတ်သက်လို့ဒီသင်တန်းတွေပေးတာကူညီတာတွေတော့ရှိတာပေါ့နော်။ဂျမနီနိုင်ငံအနေနဲ့ရောမြန်မာတက်မတော်နဲ့ဆက်ဆံရေးကဘယ်လိုရှိပါလဲရှင်။ Well, we had in the past until 88 very close relations, training for senior officers.ဂျာမနီနိုင်ငံနဲ့မြန်မာနိုင်ငံတွေက1988ခုနှစ်မတိုင်ခင်အထိစစ်ဘိုတွေကိုလေ့ကျင့်သင်တန်းပေးတာတွေလိုမျိုးကောင်းမွန်တဲ့ဆက်ဆံရေးတွေရှိခဲ့ပါတယ်။နောက်ပိုင်းတော့အကြောင်းမျိုးမျိုးကြောင့်ဆက်သွယ်ပြီးတောက်သွားခဲ့ရပါတယ်။ဥရောပသမဂ္ဂရဲ့စီးပွားရေးပိတ်ဆို့မှုတွေလည်းရှိခဲ့တာပါ။အခုတော့ပိတ်ဆို့မှုအချို့ကိုဖြေလျှော့ပေးလိုက်ပြီးဖြစ်ပေမဲ့လည်းထုတ်ကုန်တွေတင်ပို့ရောင်းချတဲ့နေရာမှာပိတ်ဆို့ထားတာတွေတော့ရှိနေတော့မှာပဲ။ကျွန်တော်တို့ကတော့တက်နန်စုကူညီပေးဖို့ကြိုးစားနေပါတယ်။လန်ဒန်မှာရှိတဲ့ဂျာမန်စစ်ဘိုချုပ်ကြီးတွေနဲ့လည်းကြာခဏဆွေးနွေးဖြစ်ပါတယ်။တမရောကမြန်မာနိုင်ငံမှာဖွဲ့စည်းပုံအခြေခံဥပဒေအရရောလက်တွေ့မှာပါအရေးပါတဲ့အဖွဲ့တစ်ခုအနေနဲ့လည်းရှိနေပါသေးတယ်။ဒါကြောင့်မြန်မာနိုင်ငံကြီးအပြောင်းလဲကာလမှာတမရောကိုလည်းပါဝင်စည်းပုံလိုအပ်ပါတယ်။တဖြည်းဖြည်းနဲ့တမရောသားတွေရဲ့တမွေးဝမ်းကြောင်းမှုတွေကိုပြန်လည်လေ့ကျင့်ပေးပြီးတော့နောက်ဆုံးနိုင်ငံကြီးအပြောင်းလဲတွေပြီးတဲ့အခါမှာတမရောအနေနဲ့လည်းနေရာအမှန်ကိုပြန်ရောက်သွားဖို့အတွက်စူးစမ်းရပါလိမ့်မယ်။သူတို့အနေနဲ့လည်းနိုင်ငံအတွက်အရေးပါတဲ့နေရာမှာရှိနေတဲ့ဆိုတော့ကိုလည်းနားလည်ရပါလိမ့်မယ်။တနေ့မှာရွေးကောက်ပွဲအနိုင်ရပါတီကလည်းတမရတင်မြောက်ပြီးရင်လည်းသမရရဲ့တက်မတော်အဖြစ်နဲ့ပဲရှိနေရမှာပါ။တနည်းအားဖြင့်အမျိုးသားပြန်လည်တင်မြဲရေးလို့ပဲပြောရမှာပေါ့။အရင်ကအတိုက်ခံဖြစ်နေခဲ့သူတွေအတူတွဲပြီးတော့လောက်ကန်ကြရမှာပါ။ဒါဟာဖြစ်ကိုဖြစ်တဲ့နဲ့အရာပါ။အချိန်တော့တော်တော်လေးယူရပါလိမ့်မယ်။ငြိမ်းချမ်းရေးလုပ်ငန်းစဉ်ကလည်းအခုမှအစပဲရှိသေးတယ်တော်တော်တော့အချိန်ယူရပါဦး။ We're still the peace process is at the beginning not at the end and it will take time I'm sure.NLD အစိုးရအနေနဲ့ဒီငြိမ်းချမ်းရေးလုပ်ငန်းစဉ်နဲ့ပတ်သက်ပြီးတော့ဘယ်လိုများရှေ့ဆက်ကင်တွယ်သွားရင်တင့်တော်မလဲလို့ခန့်မှန်းနိုင်ပါလဲရှင့်။I don't like speculating, but let's say something has been done as a first step,
partly national ကျွန်တော်မှန်းဆပြီးထင်ကြီးပေးရတော့မကြိုက်ပါဘူးပြောရင်အဖွဲ့တချို့ပါဝင်တဲ့တနိုင်ငံလုံးအပြစ်ခတ်ရဲစည်းရင်နဲ့နိုင်ငံရေးဆွေးနွေးပွဲတွေပြီးသွားတဲ့အတွက်ပထမအဆင့်တစ်ဆင့်တော့ပြီးသွားပြီလို့ပြောလို့ရပါတယ်ကျွန်တော်သာအကြံပေးရမယ်ဆိုရင်အစိုးရတဲ့အနေနဲ့အရင်အစိုးရလုပ်ခဲ့တာတွေကိုလှစ်လျူမရှိဘဲနဲ့ဆက်ပြီးတော့တိဆောက်သွားတင်တယ်လို့အကြံပေးလို့ပါတယ်ဘာကြောင့်လဲဆိုတော့ယုံကြည်မှုတိဆောက်မှုကအရန်ကိုရေးကြည့်ပါတယ်ဒါကြောင့်ဘတ်ပေါင်းစုံကအဖွဲ့တွေကိုလုပ်ကန်နေကြလုပ်ငန်းစဉ်အတိုင်းဆက်ပြီးတော့လုပ်သွားစေချင်ပါတယ်အသစ်ဖွဲ့စည်းမဲ့အချို့ရေးပိုင်းကလည်းနောက်ပြန်ဆွဲတာမျိုးမလုပ်ဘဲနဲ့အစိုးအစ်တွေတင်သွင်းတာမျိုးပဲဖြစ်ဖြစ်အခြေအနေတွေတိုးတက်အောင်လုပ်စီခြင်းပါလေ။ကမ္ဘာပေါ်မှာအကြဆုံးလို့ပြောလို့ရတဲ့နှစ်ပေါင်း60ကျော်ကြာပြည်တွင်းစစ်တွေဖြစ်ပွားနေတာကြောင့်အချိန်တော့လိုပါလိမ့်မယ်။မြန်မာပြည်တွင်းစစ်ကိုပို့ပြီးတော့ရှုပ်ထွေးစီတာကအဖွဲ့နှစ်ဖွဲ့ထက်များတဲ့လက်နက်ကန်အဖွဲ့တွေရှိနေတာပါ။တခြားနိုင်ငံတွေမှာဆိုရင်လက်နက်ကန်အဖွဲ့တွေကတစ်ဖွဲ့နှစ်ဖွဲ့လောက်ပဲရှိတာပါ။ကျွန်တော်ဖိလစ်ပိုင်နိုင်ငံမှာတာမတ်လုတ်တော်ကဆိုရင်အစ္စလာမစ်အစိုးရအဖွဲ့နဲ့အရင်ကွန်မြူနီအဖွဲ့အပါဝင်နှစ်ဖွဲ့သုံးဖွဲ့လောက်ပဲရှိတာပါ။မြန်မာနိုင်ငံမှာကလက်နက်ကန်အဖွဲ့တွေအများကြီးဆိုတော့စိုးရတဲ့အတွက်ပြည်တွင်းစစ်ကိုဖြည့်ရှင်းဖို့အဓိကစိန်ခေါ်မှုတွေဖြစ်နေပါတယ် As a highest I would give it high if not highest priority အစိုးရတဲ့တက်လာတဲ့အခါမှာမြန်မာပြည်သူတွေရဲ့အခန်းကဏ္ဍကလည်းအတန်းမှအရေးကြီးပါတယ်မြန်မာပြည်သူတွေကိုသူတို့ရဲ့အခန်းကဏ္ဍတွေကိုနားလည်အောင်ဘလို့များအကြံပေးလို့ပါလဲရှင် You know if allow one observation for a foreigner when I came here IYes, there was a wind of change. But most of the change ကျွန်တော်ဒီကိုစားရောက်တဲ့အချိန်မှာပြောင်းလဲတွေကိုစပြီးတွေ့ရပါတယ်။ပြောင်းလဲတွေကအထက်ကနေအောက်ကိုတဖြည်းဖြည်းပြောင်းလဲနေတာပါ။ဒါဟာပြည်ပြန်ပြောင်းလဲရေးကာလဖြစ်လို့အထက်ကနေအောက်ပြောင်းလဲမှုတွေဖြစ်တာဖြစ်ပြီးတော့အာရဒေါ်လာရေးလိုမျိုးအောက်ခြေကနေအပြောင်းလဲကိုတောင်းဆိုတာမျိုးမဟုတ်ဘူးလေ။အစပိုင်းမှာတော့ပြည်သူလူထုကအကောင်းမမြင်တာမျိုးတွေရှိမှာပေါ့။ဒါပေမဲ့အားလုံးတည်ထားတဲ့နာကပြည်ပြန်ပြောင်းလဲရေးဟာဒေါ်လာရေးမဟုတ်ပါဘူး။အပြောင်းလဲနဲ့စင်ကဲဖြစ်စဉ်ဖြစ်ပါတယ်။ပြည်သူလူထုအနေနဲ့ကိုယ်နိုင်ငံရဲ့ပြောင်းလဲအတွက်ကိုယ်တိုင်ပူးပေါင်းပါဝင်ဖို့ပဲလိုအပ်တာပါကျွန်တော်တို့အရှေ့ဂျာမနီဘက်မှာကြုံတွေ့ခဲ့ရတဲ့အတွေ့အကြုံအရအာဏာရှင်စနစ်ရဲ့စိုးကျိုးတွေကတခုကပြည်သူလူထုတွေကတာဝန်ယူမှုတာဝန်ခံမှုကိုမသိတော့ပါဘူးကိုကနှုတ်ပစ်ပြီးနေရင်လုံလုံခြုံခြုံနေရမယ်လို့ပဲနားလည်ကုန်ပါတယ်ဒါကိုပြောင်းလဲရပါလိမ့်မယ်လူငယ်တွေထဲမှာတော့သူတို့ရဲ့အကြံဉာဏ်တွေကိုထုတ်ဖော်ကြတာတွေပါဝင်အပြောင်းလဲတွေကိုတွေ့နေရပါလိမ့်ဒီနိုင်ငံကအရင်ချိန်တွေကနဲ့ရှင်တော့ပိုးပြီးတော့ဆူဆူပြေပြေဖြစ်လာတာကိုတွေ့ရပါလိမ့်ဒီလူလူအနေနဲ့တာဝန်ယူမှုတာဝန်ခံမှုတွေရှိအောင်ဘယ်နည်းနဲ့မဆိုပြန်ပြီးတော့စူးစမ်းဖို့လိုအပ်ပါတယ်။လူကူမှမဟုတ်ပေမဲ့လည်းဖြစ်မြောက်အောင်တော့စူးစမ်းပါလိမ့်မယ်။တော်တော်များများကကြားနေကြပြီးတော့ဘာတွေဆက်ဖြစ်လာမလဲဆိုတာကိုစောင့်ကြည့်နေကြပါတယ်။နောက်ထပ်မှတ်ချက်ပေးရမယ်ဆိုရင်အခုချိန်ဟာအခွင့်အရေးကောင်းတစ်ရက်ပါ။နိုင်ငံရေးမှာအချိန်ဟာတိတ်ကိုအရေးကြီးပါတယ်။အခုချိန်ဟာမြန်မာနိုင်ငံအတွက်တိတ်ကိုအရေးကြီးတဲ့အချိန်ပါ။နောက်ထပ်ကျွန်တော်လေ့လာမိသလောက်ကအခြားဒေသတွင်းနိုင်ငံတွေကလူမှုအဖွဲ့အစည်းတွေလို့ကွာဟနေတာမျိုးတွေမြန်မာလူအဖွဲ့အစည်းမှာမတွေ့ရပါဘူး။ပြီးခဲ့တဲ့ရွေးကောက်ပွဲမှာလူကိုယ်နံတွေကတော့မှဒေါ်ဆန်းစုကြည်နဲ့ NLD ကိုမဲပေးခဲ့ကြပါတယ်။တမတော်ဘက်ကတော့မြူသားပြန်လည်တင်းမြတ်ရေးအတွက်ဒေါ်ဆန်းစုကြည်နဲ့တွေ့ဆုံဆွေးနွေးတာတွေလည်းရှိပါတယ်။ဒါကြောင့်လူမှုရေးရပြင်းထန်တဲ့ကွဲပြားကွာဟမှုတွေတိတ်မရှိတာကိုတွေ့ရပါတယ်။စိုက်ကားဆရာတယောက်အနေနဲ့ကိုယ်နိုင်ငံမှာဥပဒေပြည်ရေးအတွက်နှစ်သက်တဲ့ကိုယ်စားလှယ်ကိုမဲပေးပိုင်ခွင့်ရှိပါတယ်။အဲ့လိုပဲတခြားလူတွေမှာလည်းခွင့်ရေးရှိပါတယ်။လူတိုင်းဒီခွင့်ရေးကိုရယူပြီးတော့ရွေးချယ်ဖို့ကအဓိကပါ။ဒီလိုခွင့်ရေးတွေကိုမယူဘဲနဲ့နောက်ကျန်နေခဲ့မယ်ဆိုရင်တော့နိုင်ငံထုတ်တက်ဖို့အတွက်ခွင့်ရေးနည်းပါလိမ့်မယ် But also the people should take the chance. If they just sit back it's difficult to build up a new country. ကျေးဇူးအများကြီးတင်ပါတယ်ရှင်။ကျေးဇူးပါခင်ဗျာ။